မင်္ဂလာပါရှင်2024ခုနှစ်အေပီလ22ရက်နေ့အတွက်မိုးလေဝသနဲ့ဆလားပေတာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဆလားပေတာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချိန်ခြေနေများမှာရှမ်ပီနယ်မှာအေပီလရဲ့ပုံမှန်ပူချိန်ထက်3ဒီဂရီဆယ်ဆီယက်မှ4ဒီဂရီဆယ်ဆီယက်အထိနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာအေပီလရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆယ်ဆီယက်ပိုခဲ့ပြီးကချင်ပြည်နယ်မှာအေပီလရဲ့ပုံမှန်ပူချိန်အောက်2ဒီဂရီဆယ်ဆီယက်ရောနေခဲ့ကကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာအေပီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်2024ခုနှစ်အေပီလ22ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့မြို့လိုက်ထူခြားတဲ့နေပူချိန်များကတော့တရက်ဦးလေကြောင်းမိုးလေဝသနဲ့မင်းပူမြို့တို့မှာ43ဒီဂရီဆယ်ဆီယက်စီနဲ့